ကရင်ပြည်နယ်မြဝတီမြို့နယ်လေးကီကုံမြို့မှာတခုတည်းကျန်ရှိတဲ့ဆွေတော်ပြူဝါကုန်းကိုဒေါ်လာရင်းတပ်ဖွဲ့တွေတင်ပိုက်နိုင်ခဲ့တဲ့အတွက်လေးကီကုံမြို့ဟာစစ်ကောင်စီတပ်ကင်းစင်နေပြီဖြစ်သွားပြီလို့ဒေါ်လာရင်းပူပေါင်းတပ်တွေကပြောပါရတယ်။ထိုင်းမြန်မာနယ်စပ်မြို့တစ်မြို့ဖြစ်တဲ့ကရင်ပြည်နယ်မြဝတီမြို့တောင်ဘက် KNU တပ်မ6နယ်မြေလေးကီကုံမြို့တဲ့အနီးကစစ်ကောင်စီတပ်ဖွဲ့အခြေချတပ်ဆွဲနေထိုင်တဲ့ဆွေတော်ပြူဝါကုန်းအမြောက်ကုန်းကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNNI တပ်မ6နယ်ပြည်သူ့ကော်မတီတပ် PDF ပူပေါင်းအာမိတ်ဖွဲ့တို့ကပြီးခဲ့တဲ့ဩဂတ်လပိုင်းကစတင်ဝင်းရံပိတ်ဆို့တိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီတပ်ဆွေတော်ပြူဝါကုန်းရဲ့ဝင်းထွက်လမ်းကြောင်းရေးကလမ်းကြောင်းတွေကို KNNI တပ်မ6တော်လိုင်းအင်အားစုဖွဲ့ကစတင်ပိတ်ဆို့ခဲ့ပြီးနောက်အဲ့ဒီစကန်တွင်ရှိစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုပူပေါင်းဖွဲ့ကဒရုန်းနဲ့တိုက်ခိုက်တာမြေပြင်ကနေဒုစစ်စင်တာတွေပြုလုပ်ခဲ့တာပါ။စစ်ကောင်စီတပ်ကဆွေတော်ပြူဝါကုန်းမကြရေးအတွက်လေကြောင်းပစ်ကူကအဓိကအားထားပြီးတိုက်ခိုက်ခဲ့တယ်လို့လေကြောင်းကနေတဆင့်သူတို့ရဲ့တပ်ဖွဲ့ဝင်တွေအတွက်လက်နက်ခဲယံရိခာပစ္စည်းတွေကိုချထားပေးခဲ့ပေမဲ့အဲ့ဒီရိခာပစ္စည်းထုတ်တွေကိုတော်လိုင်းအဖွဲ့ကမကြာခဏသိမ်းဆည်းရရှိခဲ့ပါတယ်။လက်ကေကောမြို့သစ်နာမှာတခုတည်းသောကြံရှိနေပြီး KNN ပူးပေါင်းအဖွဲ့ကဝင်းဟန်ပိတ်ဆို့ဖျက်တောက်ထားတဲ့ဆွေတော်ဘူဝါကုန်းစကန်ထံကိုတိုက်ပွဲဖြစ်ပွားနေစဉ်ကာလအတွင်းစစ်ကောင်စီတပ်ကမြေပြင်ကနေတဆင့်စစ်ကူမပေးပို့နိုင်ခဲ့ပါဘူး။အောက်တိုဘာ18ရက်နေ့မနက်4နာရီချိန်ခန့်မှာတော့ KNN ပူးပေါင်းအဖွဲ့ရဲ့ပိတ်ဆို့တိုက်ခိုက်မှုတံကိုမခံနိုင်တော့ဘဲစစ်ကောင်စီတပ်ကစုတ်ခွာထွက်ပြေးသွားခဲ့ပြီးပူးပေါင်းအဖွဲ့ကစကန်ကုန်းကိုတက်ရောက်ရှင်းလင်းခဲ့ရမှာလက်နက်ကြီးလက်နက်ငယ်ခဲယမ်းပစ္စည်းများပြားကိုသိမ်းဆည်းရရှိခဲ့တယ်လို့ပူးပေါင်းအဖွဲ့ကတပ်ပုံတွေကထုတ်ပြန်ထားပါတယ်။ဆွေတော်ဘူဝါကုန်းကိုပြီးသက်တိုက်ခိုက်နိုင်ခဲ့တဲ့အတွက်လေးကီကော်မျိုးဟာစစ်ကောင်စီတပ်ကင်းစင်နေပြီဖြစ်သွားပြီလို့ကော့ဘရာစစ်ကြောင်းနှင့်ပြည်ညွန်စစ်ကြောင်းကလည်းအတည်ပြုထုတ်ပြန်ထားပါတယ်။တိုက်ပွဲချင်းနေတဲ့ပတ်သက်ပြီးအသေးစိတ်ချက်လက်သိရဖို့အတွက် KNU ပြောရေးဆိုခွင့်ရှိသူတွေနဲ့ပြည်သူ့ကော်မတီတပ်တာဝန်ရှိသူတွေထံတန်လွင်တိုင်းကဆက်သွယ်မေးမြန်းထားပေမဲ့ပြန်လည်ဖြေဆိုခြင်းမရှိသေးသလိုစစ်ကောင်စီတပ်ဘက်ကလည်းသတင်းထုတ်ပြန်တာမရှိသေးပါဘူး။လက်ရှိမှာတော့မြဝတီမြို့တောင်ဘက်ချမ်းမှာနေဆက်မြို့ဝေါ်လီမြို့အနီးကစစ်ကောင်စီတပ်ရဲ့ဝေါ်လီစစ်ဗျူဟာနဲ့လောက်ခံတက်စကန်တွေတချို့ကျန်ရှိနေပါသေးတယ်။ KNN ပူးပေါင်းဖွဲ့ကတင်ပိုက်လိုက်တဲ့ဆွေတော်ဗျူဟာကုန်းဟာလေးကီကော်မြို့အနီးနားကကြီးရွာတွေတဲကိုလက်နက်ကြီးတွေနဲ့မကြာခဏဆုတ်လို့ပြစ်ခတ်လျက်ရှိပြီးဒီလိုပြစ်ခတ်မှုတွေကြောင့်စာတင်ကြောင်းစည်းကမ်းစတဲ့အဆောက်အဦတွေထိခိုက်ပျက်စီးခဲ့ရသလိုဒေသခံလူမှုတွေကြောက်ရွံ့ထိတ်လန့်ကာထွက်ပြေးတိမ်းရှောင်ရတာတွေရှိခဲ့ပါတယ်။လီကီကော်မျိုးသစ်ထင်မှာပြီးခဲ့တဲ့2021ခုနှစ်ဒီဇင်ဘာလကစပြီးစစ်ရေးဝင်ရောက်လှရှားလာတဲ့စစ်ကောင်စီတပ်နဲ့ KNN ပူးပေါင်းအဖွဲ့တို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ရာလီကီကော်တိုက်ပွဲကြောင့်ဒေသခံပြည်သူတောင်းနေချီဘေးလွယာကိုထွက်ပြေးတိမ်းရှောင်နေရပြီးဒီကနေ့အချိန်ထိမြို့ထဲကိုပြန်လည်ဝင်ရောက်နိုင်ခြင်းမရှိသေးဘဲနေဆက်နီးမှာတိမ်းရှောင်ခိုးလုံနေထိုင်ရဆဲဖြစ်ပါတယ်။